ပြီးခဲ့တဲ့စက်တင်ဘာ3ရက်နေ့ကနိုင်ငံတော်လွှတ်ဝတ်ချက်အုပ်ပြင်းနဲ့တရားစွဲဆိုခံရတဲ့ရိုက်တာသတင်းတော်နှစ်ဦးကိုထောင်ဒဏ်9နှစ်ချမှတ်လိုက်ပါတယ်။သတင်းတော်နှစ်ဦးကိုအခုလိုထောင်ဒဏ်ချမှတ်လိုက်တာဟာတရားနည်းလမ်းမကျပဲဒီမိုကရေစီနည်းနဲ့ကွဲလဲနေတာကြောင့်နိုင်ငံတကာကပြင်းထန်စွာဝေဖန်ကြပါတယ်။ဒီလိုဝေဖန်မှုတွေကြောင့်တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အမှုကိုဗဘောဆောင်ကနေပြန်လဲတုံ့သက်စဉ်းစားပေးဖို့လူ့အခွင့်အရေးကော်မရှင်ကတိုက်တွန်းခဲ့တာပါ။ဝင်းနဲ့ပြည်ပါကအဖွဲ့အစည်းပေါင်းစုံဒါဒီနံပါတ်ကြီးအတိအကျရပုံကိုပေါင်းစုံကနေမှဝေဖန်မှုတွေပေါ့နော်ဒီဘောမှာဝေဖန်မှုတွေကနည်းနည်းလေးပြင်းထန်မှုရှိပါတယ်အဲ့တော့နိုင်ငံရဲ့ပုံရိပ်နဲ့နိုင်ငံရဲ့အခြေအနေဒါတွေကိုတုံ့တက်ပြီးတော့မှဒါကိုလိုအပ်တယ်လို့ဟိုစဉ်းစားပေးဖို့အငယ်ကတော့ဟိုအကြံပြုရတဲ့ဘောပါပဲလက်ရှိမှာတော့ထောင်နဲ့ခုနှစ်ချမှတ်ခံထားရတဲ့နဲ့ပတ်သက်ပြီးဥပဒေအကြောင်းအရအယူခံဝင်သွားမှာဖြစ်သလိုနိုင်ငံတော်သမ္မတထံကိုစာပို့သွားမယ်လို့အမှုကိုလိုက်ပါဆောင်ရွက်နေသူတွေကပြောပါတယ်တရားတော်ကြိုယုံထီအောင်စာကြောင်းတော့တက်လို့ရပါတယ်အဆင့်သောပုဂ္ဂိုလ်တွေကစဉ်းစားတဲ့အခါမှာဟိုဥပဒေအကြောင်းအရပုတ်တမထားတဲ့ပုံမှားတွေကစဉ်းစားလာတယ်ဒီပိုင်းရှိသလိုနိုင်ငံရေးအမြင်နဲ့စဉ်းစားလာမှုတွေလည်းဟိုစဉ်းစားလို့ရမယ်လို့ထင်တာပေါ့နော်ဒီအမှုကိစ္စဟာကင်တွယ်ပုံမှားပြင်ခဲ့ပြီးတရင်လို့လက်ခွင့်ကိုထိပါစေတယ်လို့တရင်သမားတွေနဲ့နိုင်ငံရေးသမားတွေကဝေဖန်ပြောဆိုထားပါဗျ။နိုင်ငံတကာကပြစ်တင်ဝေဖန်မှုတွေကိုရှော့ချဖို့ဆိုရင်တော့အစိုးရအနေနဲ့အမှုကိုတရားပြန်လဲတုံ့သက်တင်တယ်လို့ဆိုပါတယ်။ဥပမာပြနိုင်ငံတော်လူ့အချက်ပေါ်ချမှုဆိုတာသက်ဆိုင်တဲ့ဝန်ထမ်းနဲ့ဆိုင်တဲ့ကိစ္စဖြစ်တယ်။မီဒီယာသမားဆိုတော့တရင်ကိုဘယ်လိုရမလဲဆိုတာဥပမာပဲ။တရင်ကိုအမြင်တိုင်းအရှိတိုင်းဖော်ပြဖို့ကမီဒီယာသမားတယောက်ရဲ့တာဝန်ပဲဖြစ်တယ်လေ။နော်အဲ့တော့ဒီထောင်ချတယ်ကပုံတရမားနေတယ်ဒုဟန်မားတယ်အမားကြီးအိမ်မာယူအခုချိန်မှာပြန်ဆယ်ဖို့ပဲလူတွေလူကျွန်တော်တို့မြင်ပါတယ်ဆိုလဲကျွန်တော်နိုင်ငံဘယ်သွားမှာလဲဒီမိုကရက်တစ်တွေမဟုတ်ဘူးလားဒီမိုကရေစီနိုင်ငံတည်ဆောက်မယ်လို့ပြောထားတာမဟုတ်ဘူးလားအဲ့တော့ကျွန်တော်နိုင်ငံဒီမိုကရေစီနိုင်ငံတခုတည်ဆောက်မယ်ဆိုတော့ freedom of expression ဆိုတာရှိပြီးသားလေဆိုတော့ဒီစံတရားတွေနဲ့ကျွန်တော်တို့ကလွှဲချော်ပြီးမှဘုသူ့ဥမှာကြည့်နေကြအကြောင်းရင်းမရှိဘူးကျွန်တော်မြင်တယ်အဲ့ဒါအခြေစားသိရင်မဟုတ်တော့ဘူးဒီသတင်းသမားနှစ်ဦးကိုအများဆုံးပြန်လှုပ်ပေးဖို့သတင်းမီဒီယာသမားတွေပြည်တွင်းပြည်ပအရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံတကာကတောင်းဆိုမှုတွေရှိနေပါတယ်ကျွန်တော်ပြေဖို့အောင်ပါခင်ဗျာ